ကျွန်တော်တို့ရဲ့ edit demonstration တွေကပဲ how to set cross thread distance cross thread distance ကိုဘယ်လို setting လုပ်လဲဆိုတော့ကျွန်တော်တို့ကသောတဲ့ပဲကျွန်တော်တို့ရဲ့ cursor ကို menu ကိုသွားပါတယ် menu ကနေပြီးတော့ကျွန်တော်က setting စီကိုသွားပါမယ်ကျွန်တော်ပြန်ပြပါမယ် menu ကိုသွားပါမယ် menu ကနေပြီးတော့အောက်ကမြားလေးကိုကလစ်လုပ်ပါပါမယ်အဲ့မှာ setting ဆိုတာပေါ်လာပါတယ်အဲ့ setting ကိုကျွန်တော်ကကလစ်ချက်ပေးရပါမယ်အဲ့မှာကျွန်တော်တို့ဒီမှာဆိုလို့ရှိရင် root ဆိုတာရှိပါတယ်အဲ့ root ကိုကလစ်ပေးရပါမယ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီမှာတန်ဖိုးတွေထည့်ထားပြီးသားကျွန်တော်တို့ရဲ့ cross thread distance တွေဒီမှာတွေ့ရပါမယ်ဒါကကျွန်တော် setting ပေးထားပြီးသားပါဒီ setting ကိုဘယ်ကနေယူပြီးပေးတယ်လဲဆိုတော့ကျွန်တော်တို့ရဲ့သုံးသပ်တိုင်းပဲကျွန်တော်တို့ရဲ့RDC0710R01 မှာ minimum crowded distance ဆိုတော့ပေးထားရှိပါတယ် channel to congestion water ဆိုလို့ဆိုလို့ရှိရင် smaller one either of the navigation wide or 2 cable ocean ထဲမှာဆိုလို့ရှိရင် less than 2 meter အားသားမှာဆိုတော့ appropriately ဆိုတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကကျွန်တော် rule ဆွဲမယ်ဆိုလို့ရှိရင်ตัวละทั้ง2 nautical mile ဖြစ်တဲ့အကြောင်းမလို့2 nautical mile အများများတော့ကျွန်တော် 0.5 ပဲထည့်ပါတယ်။ဒါ 0.5 တကယ်လိုချင်လို့ဆိုရှင်လည်းဒီမှာ1 nautical mile ထည့်လို့ရပါတယ်။ဟောဒါဆိုရင် 1.5 ဖြစ်သွားမယ်။ဒါဆိုရင် 0.5 ဖြစ်တော့ 0.5 အဲ့ဒါကိုကျွန်တော်ပြောင်းလို့ရပါတယ်။ကျွန်တော်လောလောဆယ်တော့အခုကျွန်တော် 0.5 နဲ့ပဲကျွန်တော်လုပ်ကြည့်ပါမယ်။အဲ့တော့ကျွန်တော်တို့ setting မှာကျွန်တော်တို့ cross thread distance ပုံစံ start ကိုပေးပြီးသွားပြီအဲ့တော့ကျွန်တော်လက်တွေဆွဲကြည့်ပါမယ်ဆို menu ပါ menu ကနေပြီးတော့ tool planning tool planning နဲ့နေပြီးတော့မှကျွန်တော် new ကိုသွားပါတယ် new ကနေပြီးတော့ကျွန်တော်ကအခု cursor နဲ့ဆွဲပါမယ်ဒီ waypoint တွေတော့ဒီ waypoint တွေတော့ဆွဲပါတယ်ဆွဲကြည့်ပါ automatically cross thread distance ကသူ့ဘက်ကိုပေါ်လာပါတယ်ဒီကကျွန်တော်ဆွဲထားတဲ့လမ်းကြောင်းမှာဒီဘက်ကို 0.5 အကျယ်ဒီဘက်ကို 0.5 အကျယ်နဲ့သူ့ဘက်ကိုပေါ်လာပါတယ်အဲ့ဒီဟာပုံမှန်ကြည့်လို့ရလဲဆိုရင်ကျွန်တော်ဒီမှာကြည့်လို့ရပါတယ်ကျွန်တော်အခု waypoint number 0 ကနေပြီးတော့ 01 ကိုကျွန်တော်ဆွဲလိုက်တယ်ကျွန်တော်ဆွဲလိုက်တဲ့လမ်းကြောင်းမှာ cross thread distance က 0.5 နဲ့ပဲကျွန်တော်ပေါ်လာပါတယ်အဲ့လိုမျိုးပဲကျွန်တော်တို့ကဒီ congested area ရှိတဲ့အခြေအနေမှာဆိုလို့ရှိရင်ကျွန်တော်တို့အခုဆိုလို့ရှိရင် 0.5 နဲ့ဒီနေရာမှာရှိနေပြီမဲ့ကျွန်တော် congested area ဖြစ်တဲ့ဒီနေရာလေးဆိုဒီအနီးလေးကဒါ fishing net ကလေးတွေပါ fishing net ရှိတဲ့နေရာလေးတွေပါအဲ့နေရာတွေပေါ်ကိုကျွန်တော်တို့ရဲ့ correct distance ကတက်ကျိတ်လို့ဖြစ်သွားတဲ့ကြောင့်မို့ကျွန်တော်ဒီဟာကိုပြန်ပြီးတော့ adjust လုပ်ရပါမယ် adjust လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒီကနေလဲဒါလိုက်တစ်ခါလဲ adjust လုပ်သွားလို့ရပါတယ်အခုဒီမှာ 0.5 ဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကကျင်းလိုက်ပါမယ် 0.5 ကို 0.25 နဲ့ကျွန်တော်ထည့်ပါမယ် 0.25 enter 0.25 enter ဟိုမှာကျင်းသွားပါလိမ့်မယ် enter 0.25 စီနှစ်ဖက်စလုံးကျင်းသွားပါပြီကျွန်တော်အဲ့လိုမျိုးလေ adjust လုပ်လို့ရပါတယ် adjust လုပ်ဖို့လုပ်နေနှစ်မျိုးပါဟို setting တွေကနေတော့လုပ်လို့ရတယ်လို့ menu ကနေပြီးတော့ကျွန်တော်တို့ group planning နဲ့နေပြီးတော့လဲလာပြီးတော့ဒီထဲမှာလဲလာပြီး adjust လုပ်လို့ရပါတယ်အဲ့ဆိုလို့ရှိရင်ကျွန်တော်တို့ရဲ့ how to set cross thread distance ဆိုတာပြီးသွားပါပြီခင်ဗျ